这水平偏一路，到马背那边你老的都没家没有没山，家里可干嘛一院里你啦喂，一江大雅西，水平没水平没，估计把的树当雨滴。但是谁叫破低速偏多的的千里高路，在哪一身上？လူသိထင်ရှားခဲ့တဲ့ရွှေဖျုံမဲစီရီရဲ့တချင်းတစ်ပုတ်ပါပဲခူးတိုင်းဒေသကြီးကောဝမြို့နယ်ကြားတက်ကျွာနီးမှာရွှေဖျုံမဲဖျားလို့လူသိများတဲ့စိတ်ဝင်စားဖွယ်ဒဏ္ဍာရီဆန်ဆန်စီရီတစုရှိနေပါတယ်ဖျုံသေးတဲ့ကနေမွေးဖွားလာတဲ့ဆိုတဲ့ရွှေဖျုံမဲကိုယ်တိုင်တီထားကိုကိုယ်ရာကနေရွှေဖျုံမဲဖျားအဖြစ်အမည်တွင်ခဲ့တာလို့ဖျားသမိုင်းမှတ်တမ်းတွေကဆိုပါတယ်ရွှေဖျုံမဲဆိုတာဒီသမလဝင်းမလမင်းကြီးရဲ့မိဖုရားနာမည်ပါသူကဟိုဘကိုးဟန်တော်ဒီအစသမလနဲ့ဝင်းမလလက်ချက်ကဝင်းမလမင်းကြီးစိုးစံနေတုန်းဘကိုးတိုင်ကိုစိုးစံနေတုန်းမှာဒီအခုရှိတဲ့ဖျားနေရာမှာဥမွန်ထော်နဲ့ဒေါ်နန်းကလိုင်းဆိုတဲ့မြမမွန်လင်မယာနေပါတယ်အဲ့သူတို့ကတီတီတီဘောလေစိုက်ပြီးတော့စားကြတာအဲ့လင်မယားအဲ့မှာနေရာနေပြီးတော့တနေ့မှာသူတို့စိုက်ထားတဲ့ဖယုံကင်းနဲ့ကလင်းဝန်ဆောင်ကြတော့တွားကြည့်တော့ဖယုံမယားနေတန်နေတဲပြီးတော့မွေးထားတဲ့မင်းကလေးကိုတွေ့တယ်တွေ့တော့သူတို့ကောက်ပြီးမွေးစားခဲ့မွေးစားတော့မင်းကလေးကလည်းချိန်တန်အရွယ်ရောက်တော့အမတန်ချော့အမတန်လှတော့ဝိမလမင်းကြီးကကြားတော့လာပြီးတော့ကောက်သွားတယ်သမလဝိမလအဲ့မှာနန်းဆိုင်တော့ဘုရားဝဆစ်ဖြစ်တော့ဆစ်သွားခင်ဆစ်မဖြစ်ခင်ဒီကလာကိုဖြိုပြီးတော့မပဇီတီတဲတော့ဟိုဖြိုဖြိုမဲ့မိပြားကြီးကလူမွေးရဌာနမှာဇီတီတဲမဲဆိုတဲတာသူအတကုမှသူသားမင်းသားနဲ့အမင်းသားနဲ့ဇီတီအပြီးမတတ်ခင်ဘုရားဘာပြောလို့ဆစ်ဖြစ်တော့ဖြိုဖြိုမဲ့မိပြားကြီးကအဲ့ဒီပုံဆောင်သွားတော့ဒီမှာအတကုမှမင်းသားဟိုအန်သာဝရီမင်းသားကိုစစ်ထိုးကြရသေးတာအဲ့မှာမှဒီကနတ်အနံ့ရအနံ့ရတော့မေရုံတော့ကိုလိုက်တော့မေရုံကဟိုမှာအသက်မရှိတော့လို့မေရုံတော့ကိုပါသွားတဲ့အမိုက်သွားတော့အမိုက်ကြီးတွေပါမယ်ဘယ်လိုများမိတ်ကြပါလဲသူ့မေရုံသူ့မေရုံကဒီမှာသူ့ငွေရဌာနမှာပြန်ပြီးတော့သူ့ကိုသိမ်းကြပါလို့ဆိုပဲဒီဖះရတဲ့သူတို့ပဲတည်တာပထမတည်ရဖះအပြီးမသက်ဖ ೇನೆတို့မြည်တော့လည်းအဲ့ငုတ်တို့ပဲတွေ့တော့အုပ်ပုံမတွေ့တော့တောမချမြို့မဆန်နေရာလေးမှာထဲဝါနေတဲ့ရွှေဖျုံမဲ့စည်းဒီအကြောင်းကတော့ကြားတက်ကျွေးရအပါဝင်ရွာနီးခြုံဆက်မှာရှိတဲ့ကျေးရွာသူကျေးရွာသားတွေကြားမှာတော့ဂုံယူပြောဆိုစရာသတင်းစကားတစ်ခုလိုတောင်ပြောရမှာပါနှစ်ပေါင်းများစွာကြာပြီးပြိုပြက်သွားတဲ့ရွှေဖျုံမဲ့စည်းဒီကိုကြားတက်ကျေးရွာအနောက်ကျောင်းဆရာတော်ကြီးဥတီဇဝနာကဥဆောင်ပြီးတော့ပြုပြင်မွမ်းမံခဲ့တာဆိုရင်နှစ်ပေါင်း90နီးပါးရှိလာပြီပဲဖြစ်ပါတယ်ပြုပြင်ချိန်ကာလကထူးခြားဖြစ်စဉ်တွေကြုံတွေ့ခဲ့ရပုံကိုလည်းတက်ရှိထင်ရှားရှိနေသူတွေကပြန်ပြောပြပါတယ်ထူးခြားချက်ကကျွန်တော်တို့ကိုယ်တိုင်ပဲဒီဖောင်ဒေးရှင်းချတာပေါ့လေဖခင်ဖောင်ဒေးရှင်းချတော့ဒီကျွန်တော်တို့ရင်ဆိုးတော့တူအောင်ကျွန်တော်တို့တူးရတယ်တူးရခါမှာမြေအိုးပေါင်းကတာအိုးလေးတွေလိုပေါ့နှစ်ဖက်ပိတ်ဘယ်ဒါအိုးလေးတွေကအလုံးကုန်ကြီးတော့မကြီးနိုင်ဘူးထွက်လာထွက်လာကကျွန်တော်ချိုးအလုံးနေတော့ကျွန်တော်ကင်ကက်ပေါက်ပက်ပြပေါက်ပြားနေပါနဲ့ခုတ်ခက်ခွဲကြည့်တော့အဲမှာပြာတွေပဲတွေ့ရတယ်အဲ့ဒါကြီးထူကြရတယ်အဲ့ဖေကနောက်ဒီကုန်းထိတ်မှာဟိုဘော်ဒီညောင်မီကြီးစိုက်တော့ဆရာတော်ကြီးလည်းရှိသေးတယ်အဲ့တော့မပြောင်းလို့မူသေးဘူးအဲ့ဆရာတော်ဥတည်စုံနာကိုတိုင်လိုက်ပြီးတော့ကျွန်တော်တို့အဲ့နာမှာတစ်ပင်စိုက်မယ်ဆိုပြီးမြေချင်းတူလိုက်တယ်ကြီးလေမန်ကိုကြရตัวเตเรเมตัวตูมิไอ้กิเลมันกูไอ้တော့ဒီဖះကြီးอ่ะဟိုလည်းမဖြစ်သေးဘူးပေါ့လေသာပနာမပိုက်ရသေးဘူးไอ้ဖះမှာကျွန်တော်မျက်စိနဲ့မြင်တာကငွေကြီးอ่ะတကောင်ကျွန်တော်မြင်ဘူးတယ်မျက်စိနဲ့ကျွန်တော်အကြောင်းသားတော့อ่ะไอ้မှာယုံသွားသွားလိုက်တယ်ယုံရလဲအလွန်ပေါ်တယ်ခွေးနဲ့ယုံသွားလိုက်တော့ไอ้ပေါင်လုံးတော့ငွေကြီးတွေမြင်ဘူးတယ်ไอ้မြင်တော့ไอ้ဘဒူးမှာไอ้ဖះနာကိုလည်းမကတ်ရဘူးไอ้ဆရာတော်ကြီးညက်ပက်သွားပြီးတော့တပါးတယ်သူကအလံသွားဆိုင်တာအလံသွားဆိုင်တော့အလံမှာအင်းနေတော့ချတာပေါ့လေအဲ့ဖះတဲတဲ့စီထီအောင်အဲ့အလံကြီးကဆိုင်ကြတော့နောက်ဖះကြီးလည်းငုံလာအဲ့နားလည်းရောက်တော့အလံချကြည့်တဲ့ခါကျတော့အလံမှာဘာလို့ထူးကြနေလဲဆိုတော့လေးရလည်းမတရားတိုက်တာ
so dia bila kare pumi di tulur, lulu pun pilu mian pumi di tulur, jadi dia, ayah di tu jaja di tu. Sepiu mana sabat sama di payah itu lagi, apa tu siapa gaji mami sih yang orang tua le, yang orang tua le siapa payah ya, kalau pun dia lagi tu aku yuyu bo, sih tu kau lu, pun orang ni dia lagi, sih tu kau lu pun orang ni dia lagi dah lulu ya, tu payah ya. Tua hari itu tiada apa-apa ni kebiro di kalau aku tua jujawal nak tak labiyo sejauh ke ni beli di hulu lain wajar apa no lain wajar alulia tua sejauh ni ke tapi tuju hulu macam ni beli di itu biro nak tak di payung di pondau yang terbiya. Siapa yang masih dia di taku kau kere tadana ni. Nipang thang jo nebi lo, dita khanu ye le te ma, ting ting ta se be pite tamai madan dwi iya ati ya ba le. Noru ye, atholi ya, di seiro gara po ga za, kalibuwa nwa duruwa ta sen, di ta chen li ri u chai lo, di ta kupu ye, ku yuha ye, paya ye tamai ta chen le pite dwe, duruwa ta sen, di ta chen u lo che biro, chanoro lunga ri u ba, ta cha pi biro. Ayat medan ini soin di ini kudo ya mah live video pelajar boleh jumpa boleh siri sini di sini juga suni jahpi deh tu. Dah lese kami jenaruh, mami dia juga sah jenaruh di sini juga ya cek video dah. Pelajar boleh jumpa boleh siri jenaruh di suri video udah desa orang apa barang. Siapa yang masih di ajar sesu tarik di sini ha? Dan hari sana siri ye muat tadi ku kan sami light terlu belu kita kan juga suara. กิตเชิงกูเลยอมวิสักขันตุลีกะชินีบาดีเลยตาเบดิงขายาโมดีท่องเดียลิเซช่องนี้จะเกลี่ยชีจาลีบีมีไม่ได้ใจเลยยังอาเวจะเกลี่ยรอดีชีจาจีริงเย่มาบ่าวมาเมียมูพยาโดมาวจุลีพยาหดเดียเนดาพยาวารอมี ช่วยเพียวไหมพยาบาลดอกกูนิสินตะกูลาดังเจ็บป่านนี้พี่อ้อพยาจีเอ็บผิวเปลี่ยนเทิงเทิงยี่หลงเงินหนุ่ยกูรอที่ตาแข็งด้วยเนี่ยดาวินชิตุมยากาผิวเปลี่ยนเทิงเทิงเป็นนี่เรื่องเลยที่ยาบาลเชิง